အစိုးရနဲ့တိုင်းဒေသလက်နက်ကိုင်ဖွဲ့စည်းတွေကငြိမ်းချမ်းရေးရရှိဖို့အကောင်အထည်ဖော်ဆောင်ရွက်ရမှာလူငယ်နဲ့အမျိုးသမီးတွေပါဝင်မှုအားနည်းနေတယ်လို့သက်ဆိုင်ရာဖွဲ့စည်းတွေအနေနဲ့လူငယ်နဲ့အမျိုးသမီးတွေပိုမိုပါဝင်ခွင့်ပေးဖို့လိုအပ်တယ်လို့အမျိုးသမီးများဖွဲ့ချုပ်ကအထွေထွေအတွင်းမှုမက်ဂျူလီယာကပြောပါတယ်စက်တင်ဘာလ23ရက်နေ့ကရန်ကုန်မြို့မဟာဗိုင်းလပန်းညံမှာစစ်မှန်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲမှာဖက်ထရယ်ပြည်တော်စုစီတို့ဆိုတဲ့ခေါင်းစဉ်နဲ့ပြုလုပ်တဲ့လှုပ်ရှားမှုမှာမက်ဂျူလီယာကအခုလိုပြောပါတယ်ပေါ့နော်လူငယ်တွေရဲ့ပါဝင်မှုကအရင်အားနည်းနေသေးတာဖြစ်ပါတယ်ဒီဟာကကျမတို့အမျိုးသမီးရဲ့လူငယ်တွေကလည်းတက်တက်ကြွကြွနဲ့ပါဝင်ဖို့လိုအပ်တယ်လို့တစ်ချိန်တည်းမှာပဲဒီအစိုးရနဲ့သက်ဆိုင်ရာပေါ့နော်အဲသက်ဆိုင်ရာဒီအစုအဖွဲ့တွေကလည်းဒီအမျိုးသမီးနဲ့လူငယ်တွေပါဝင်လာဖို့ကိုလည်းလမ်းဖွင့်ထားပေးဖို့လိုတယ်အမခန့်ချက်ရှိအတိအပြည့်ဝဝပေးထားဖို့လည်းလိုပါတယ်ရှင်ဒါပြင်ငြိမ်းချမ်းရေးလှုပ်ရှားမှုတွေမှာလူငယ်တွေအမျိုးသမီးတွေပုံမပါဝင်မှုကိုအရက်ဖက်အဖွဲ့စည်းတွေကကြိုးပမ်းလှုပ်ဆောင်နေကြတယ်လို့ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေမှာလည်းလူငယ်နဲ့အမျိုးသမီးတွေပါဝင်မှုမြင့်မားလာဖို့ကိုလည်းလှုပ်ဆောင်နေကြတာဖြစ်ပါတယ်။အရပက်အခြေခံဖွဲ့စည်းတဲ့အနေနဲ့ကတော့အမျိုးသမီးပါဝင်မှုပေါ့နော်။အဲ့ဒီအပြင်ကိုလူငယ်တွေပါဝင်မှုကိုလည်းအများအတန်းကန့်လန့်လျက်ရှိတယ်။တိုက်တွန်းလို့ဆိုလျက်ရှိတယ်။တောက်ခံလျက်ရှိပါတယ်။အဲ့ဒီအတွက်အခန်းကဏ္ဍအသီးသီးမှာခွင့်ကြုံတဲ့အခါဒီလူငယ်တွေနဲ့အမျိုးသမီးပါဝင်မှုအခန်းကဏ္ဍကိုတွန်းမြှင့်လှုပ်ဆောင်ဖို့အတွက်အမတို့ဘက်ကအများအတန်းတိုက်တွန်းလို့ဆိုနေလျက်ရှိပါတယ်။ဒီလှုပ်ရှားမှုကိုမြန်မာနိုင်ငံမျိုးသမီးများဖွဲ့ချုပ်ကဥဆောင်ကျင်းပတာဖြစ်ပြီးပြီးခဲ့တဲ့စက်တင်ဘာလ22ရက်နေ့ကကြောက်ရွံ့တဲ့အပြည်ပြည်ဆိုင်ရာငြိမ်းချမ်းရေးနေ့အထိမ်းအမှတ်ဖြစ်လှုပ်ဆောင်ခဲ့တာပါနှစ်ပေါင်း60ကျော်ကြာဖြစ်ပွားခဲ့တဲ့ပြည်တွင်းစစ်တွေခြုံငိမ်းပြီးရရှိတည်တဲ့နဲ့ငြိမ်းချမ်းရရှိဖို့အတွက်မြန်မာနိုင်ငံမျိုးသမီးများဖွဲ့ချုပ်အနေနဲ့စုတောင်းမှုတွေလှုပ်ရှားမှုတွေကိုလည်းဆက်လက်လှုပ်ဆောင်သွားမယ်လို့ပြောပါတယ်ခင်ဗျာ